ကလေးပြည်သူများအားလုံးမင်္ဂလာပါခင်ဗျာဒီကနေ့ဗီဒီယိုလေးကနည်းနည်းထူးခြားတယ်ဗျဒါကျွန်တော်ပရိုလေးမှာပထမအဦးဆုံးစပွန်ဆာရတဲ့ဗီဒီယိုလေးပေါ့နော်စပွန်ဆာပေးတာကတော့ ZEB Electronic ပဲဖြစ်ပါတယ်စပွန်ဆာလည်းရတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီကနေ့ဗီဒီယိုလေးကိုကြိုးစားစားနဲ့ကျွန်တော်တင်ဆက်ထားပါတယ်နည်းနည်းလေးရှင်းမယ်ပေါ့နော်ရှင်းတဲ့လျောက်မိတ်ဆွေတို့အတွက်ဘူးစုတရားတွေအများကြီးရမယ်လို့လည်းမျှော်လင့်ပါတယ်ဒီကောက်လဲကြရတဲ့ကဏ္ဍကသိပ္ပံကဏ္ဍပေါ့နော်။သိပ္ပံကဏ္ဍအတွက်ကတော့ကျွန်တော်နေအောင်ကြီးနဲ့စွိုင်းအနာကဲလို့အမိပေးထားပါတယ်။ဒီကောင်းစဉ်လေးကိုရွေးချယ်ခဲ့တာကအခုဆိုရင်ကျွန်တော်တို့နိုင်ငံကဝါလာကင်းလို့သတင်းချုပ်ကလည်းရောက်ပြီ။အဲ့တော့မကြခင်ပွင့်လင်းရာသီကိုရောက်ရှိကြတော့မှာဖြစ်ပါတယ်။ဒါကြောင့်ဆိုလာတက်စင်မဲ့သူတွေမကြခင်လှုပ်ရှားလာကြတော့မယ်လို့ထင်ပါတယ်။ဒီလိုခါမှာဆိုလာအကြောင်းကိုရှင်းပြခြင်းကမိတ်ဆွေတို့အတွက်အသီးသနဲ့ဘူးဒရာတစ်ခုကိုကူညီပေးရာရောက်တယ်လို့စွိုင်းအင်လိုအပ်ချက်တွေရှိနေတဲ့ကျွန်တော်တို့နိုင်ငံအတွက်လည်းတစ်ဖက်တစ်လမ်းကကူညီရရောက်မယ်လို့ယူကြည်တာရောက်ဒီကောင်းစဉ်လေးကိုရွေးချယ်လိုက်ခြင်းလည်းဖြစ်ပါတယ်။ဒီကနေ့ဗီဒီယိုလေးထဲမှာဘာတွေပါမလဲဆိုရင်နံပါတ်1အနေနဲ့ဆိုလာကိုဘာကြောင့်သုံးသင့်တာလဲ။နံပါတ်2အနေနဲ့ကတော့ဆိုလာကိုဘာနဲ့လုပ်တာလဲ။ဒါမှမဟုတ်ဆိုလာနဲ့သိပ္ပံသဘောတရား။နံပါတ်3ဆိုလာတက်စရင်အခုလက်ရှိဈေးကွက်အရဘလောက်ကုန်နိုင်မလဲစတဲ့အချက်တွေကိုခြုံငုံမိအောင်တင်ဆက်တော့မှာဖြစ်ပါတယ်။ဗီဒီယိုလေးရဲ့အစကိုကျွန်တော်တို့လူသားတွေယနေ့ကြုံတွေ့နေရတဲ့စွမ်းအင်ပြဿနာတွေနဲ့စတင်ကြပါတယ်။ကျွန်တော်တို့နေ့စဉ်အသုံးပြုနေကြတဲ့စွမ်းအင်အများစုကိုကမ္ဘာပေါ်မှာအလုံးအလောက်မရှိတဲ့အရာတွေကလည်းရရှိနေတာဖြစ်ပါတယ်။ဥပမာကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့ဓာတ်ပိဆိုင်ုံတွေကိုတစ်ချက်ကြည့်အောင်။ဟိုရေအားလျက်စက်ရေအားလျက်စက်ကလွဲလို့ကျန်တဲ့ကြောင်ပိသွေးဓာတ်ပိဆိုင်ုံ၊လောင်စာတီသုံးဓာတ်ပိဆိုင်ုံ၊တဘာဝတံခွေသုံးဆိုင်ုံစတဲ့အရာတွေဟာကမ္ဘာကြီးရဲ့ပြန်လည်ဖြည့်တင်းပေးရတဲ့အရေးမြင့်တွေကလည်းရရှိပြီးတော့ပြန်လည်ဖြည့်တင်းဖို့ရအချင်းတော်ကြာစောင့်မှရနိုင်မဲ့အရင်းမြစ်တွေဖြစ်ပါတယ်။ဆိုလိုတာကသုံးတာကများပြီးတော့ပြန်လည်ပြည့်ဖြူးဖို့အချင်းများစွာကြာမြင့်မှဖြစ်ပါတယ်။တရက်ကိုအရင်းမြစ်တကားလန်သုံးရင်တနည်းနေမှတစ်စက်မြသာပြန်လည်ဖြည့်တင်းနိုင်တာမျိုးနဲ့တူပါတယ်။ဒီလိုသာဆက်သွားနေရင်တစ်ချိန်ကျရင်ကျွန်တော်တို့လူသားတွေအားလုံးစွမ်းရင်အရင်းမြစ်ပြတ်တဲ့ပြဿနာတွေနဲ့အကြီးအကျယ်ကြုံတွေ့ရမှာဖြစ်ပါတယ်။ဒုတိယချက်ကဒီအရင်းမြစ်တွေကနေစွမ်းရင်ထုတ်တဲ့အခါမှာဖက်လုံးအိမ်တန်းငွေတွေကြောင့်တဘာဝပတ်ဝန်းကျင်ကိုထိခိုက်ပြီးတော့ရာသီဥတုအပြောင်းအလဲတွေလူသားတွေရဲ့ကျန်းမာရေးတွေစတဲ့ဘေးရွယ်ဆိုးကျိုးတွေကိုကြုံတွေ့နေကြရပါတယ်။ဒါလည်းဆိုးကျိုးတစ်ခုပေါ့နော်။အဲ့တော့ကျွန်တော်တို့လူသားတွေလိုအပ်လာတာကတဘာဝပတ်ဝန်းကျင်ကိုမထိခိုက်တဲ့ clean energy ပြီးတော့ renewable energy လို့ခေါ်တဲ့ပြန်လည်ဖွံ့ဖြိုးမဲ့ဆွမ်းအင်မျိုးကိုလိုအပ်လာပါတယ်။ပြန်လည်ဖွံ့ဖြိုးမဲ့ဆွမ်းအင်ဆိုတာသုံးလိုက်တဲ့လျှောက်ပြန်လည်ဖြည့်တင်းရတဲ့ဆွမ်းအင်မျိုးဆိုတာဖြစ်ပါတယ်ပြန်လည်ဖြစ်တင်းနိုင်တဲ့စွမ်းအင်မျိုးဆိုတာဖြစ်ပါတယ်ဒီလိုပြဿနာတွေကကျွန်တော်တို့တွေတုတ္တနဲ့ရှင်ပြီးကြည့်နိုင်မှမြင်နိုင်မှာဖြစ်ပါတယ်ဒီပြဿနာတွေအတွက်သတင်းကောင်းတစ်ခုကို1954ခုနှစ်မှာပေါ်ပေါက်လာခဲ့ပါတယ်အဲ့ဒါကတော့ဆီလီကွန်ဆီမီကွန်ဒက်တာတွေနဲ့လုပ်ထားတဲ့ဒီဆိုလာဆဲတွေဟာနေအောင်ကြီးကိုလျှက်စက်အဖြစ်ပြောင်းလဲနိုင်ပြီဆိုတဲ့သတင်းပဲဖြစ်ပါတယ်မိတ်ဆွေတို့စဉ်းစားကြည့်နိုင်ပါတယ်ဒီကနေလျှက်စက်ရနိုင်တယ်ဆိုတဲ့သတင်းဟာအဲ့ဒီအချိန်ခါကာလကဘယ်လောက်ထိဟုတ်ပြတော်မလဲဆိုတော့ဆိုတာကိုစဉ်းစားကြည့်ုံနဲ့သိနိုင်ပါတယ်။အဲသတင်းလေးကဒီပုံလေးနဲ့စခဲ့တာဗျ။ဒီပုံမှာပြထားတာကတော့ PN Junction ဈေးမြို့နယ်တာလေးပေါ့နော်။ဈေးမြို့နယ်နှစ်ခုပါပြီ။ P တိုင်းနဲ့ N တိုင်းအဲ့လိုခုဆက်ထားတယ် PN Junction ပေါ့နော်။အပုံမှာပြထားတဲ့ဈေးမြို့နယ်တာနှစ်ခုကိုတွဲဆက်ထားတဲ့ PN Junction ဈေးမြို့နယ်တာဖြစ်ပါတယ်။ P တိုင်းဈေးမြို့နယ်တာနဲ့ N တိုင်းဈေးမြို့နယ်တာနှစ်ခုကြားမှာ depletion region တစ်ခုရှိပါတယ်။အဲ့တော့ပီတိုက်နဲ့အန်တိုက်ဆိုတာပါတွေလေ depletion region ကရောပါတွေလေဒီအကြောင်းကိုအရင်ကအကြီးမားဆုံးအတင်းချုံမှုဆိုတဲ့ဗီဒီယိုလေးထဲမှာအသေးစိတ်ရှင်းပြထားလို့ပါတယ်မကြည့်ရသေးသူတွေအတွက်လည်းထပ်ပြောပြတာပါဗျာဆီလီကွန်ဆိုတာဒီဆီလီကွန်လို့ခေါ်တဲ့ဆီမီကွန်ဒက်တာကိုကျွန်တော်တို့ကဘိုရွန်နဲ့ဒုတ်ပင်းလုပ်တဲ့အခါမှာဒုတ်ပင်းလုပ်တယ်ဆိုတာမတန့်စင်အောင်ရောလိုက်တာပေါ့နော်ဒုတ်ပင်းလုပ်တဲ့အခါမှာ positive sound နဲ့အပေါက်တွေအပေါက်ဆို hole ပေါ့နော်ဟိုတခုအပူပါလာတာကြောင့်ပီတိုက်လို့ခေါ်ပြီးတော့အဲ့ဒီဆီလီကွန်ကိုပဲဖော့စဖရက်နဲ့အဲ့ဒီဆီလီကွန်ဆိုတာဒီပြူဆီလီကွန်ပါတော့ဒီပြူဝါဆီလီကွန်ကိုပဲကျွန်တော်တို့ကဖော့စဖရက်နဲ့ဒုတ်ပင်လုပ်တဲ့အခါမှာအီလက်ထရွန်တစ်လုံးအပူပါလာတာကြောင့် negative ကိုရည်ညွှန်းပြီးတော့အန်တိုက်လို့အမိပေးတာပဲဖြစ်ပါတယ် depletion region ဆိုတာကတော့ဒီ positive နဲ့ဒီ negative နှစ်ခုပေါင်းစပ်ပြီးတော့တင်းငိမ့်နေအောင်ထိမ့်ပေးတဲ့နေရာတစ်ခုဖြစ်ပါတယ်တနည်းအားဖြင့်neutral ဖြစ်နေတဲ့နေရာပေါ့ဗျာအဲ့တော့ဒီပုံနဲ့နေအောင်နဲ့ဘယ်လိုပတ်သက်နေသလဲဆက်လက်ကြည့်အောင်ဒီဆဲကိုကျွန်တော်ကနေအောင်အောက်မှာထားလိုက်တဲ့အခါမှာ depletion region ဒီနေအောင်မှာပါတဲ့ photon ရဲ့ energy ကြောင့်မတိမငြိမ်ဖြစ်လာပါတော့လေ
ဘာလို့မတိမငြိမ်ဖြစ်တာလဲဒီမတိမငြိမ်ဖြစ်ခြင်းကကျွန်တော်တို့လျှက်စစ်ထုတ်ဖို့လမ်းစာတစ်ခုဖြစ်ပါတယ်ဒါကြောင့်ဘာကြောင့်မတိမငြိမ်ဖြစ်တာလဲဆိုတာမေးစတဲ့မေးခွန်းပဲဖြစ်ပါတယ်စီမီကွန်ဒက်တာတွေကိုမတိငြိမ်အောင်လုပ်ဖို့စွန့်ရတယ်ရင်ကဗီဒီယိုထဲမှာလည်းကျွန်တော်ပြောပြပူပါတယ်အခုနေရောင်မှာပါတဲ့ဖိုတွန်ရဲ့ energy ဒီ semiconductor ရဲ့ depletion region မှာ neutral ဖြစ်နေတဲ့ positive hole နဲ့ negative electron ကိုကွဲထွက်သွားအောင်စွန့်ရင်ပြေးနိုင်တာကြောင့်အခုလိုမတိမငြိမ်ဖြစ်တာပဲဖြစ်ပါတယ်အဲ့တော့ပြောချင်တာကမတိမငြိမ်ဖြစ်အောင်လုပ်နိုင်ရင်လည်းမရပါဘူး depletion region ကနေ hole နဲ့ electron ကိုကွဲထွက်သွားအောင်လုပ်နိုင်ဖို့လိုပါတယ်ဒီလိုကွဲထွက်သွားရင် hole တွေကဒီ feedback ကို feedback ကိုသွားစုမယ်electron တွေက anti ဘက်ကိုသွားစုမယ်သွားစုရင်သွားစုရင်လည်းဒီအစွန်းဘက်နှစ်ခုဒီအစွန်းနှစ်ခုဘက်မှာဒီ p type နဲ့ anti အစွန်းနှစ်ဖက်ပေါ့နော်အဲ့ဘက်မှာ potential difference ဆိုတာပေါ်လာပါလိမ့်မယ်ဒီ potential difference ဖြစ်ပေါ်လာလိုက် potential difference ဆိုတာ voltage ကိုပြောတာဖြစ်ပါတယ်ရေစီးဖို့အတွက်အမြင့်မတူတဲ့နေရာနှစ်ခုဖြစ်ဖို့လိုတယ်လို့လျှက်စစ်စီးဖို့အတွက် potential မတူတဲ့နေရာနှစ်ခုဖြစ်ဖို့လိုပါတယ်ဆိုတာက potential difference ရှိဖို့လိုပါတယ်နေရောင်ကြောင့်အခု potential difference ရှိလာပြီဖြစ်တဲ့အတွက်လျှက်စစ်စီးတော့မှာပဲဖြစ်ပါတယ်ဒါကိုကျွန်တော်တို့က photovoltaic cell လို့ခေါ်ပါတယ်တနည်းအားဖြင့် solar cell ပေါ့ဗျာကျွန်တော်တို့လိုအပ်တာကဒီနှစ်ဖက်ကိုဆက်ပြီးမဲ့ wire ဂျိုးတီပဲဖြစ်ပါတယ်ဒါကတော့ solar ထုတ်လုပ်တဲ့နီလန်ဘက်ကိုရောက်သွားပြီဖြစ်ပါတယ်အဲ့တော့အဓိကကျွန်တော်တို့သိဖို့လိုတာက depletion region က hole နဲ့ electron ကိုကွဲထွက်သွားအောင်လုပ်ပေးနိုင်ဖို့စွမ်းအင်လိုပါတယ်ဒီစွမ်းအင်ကိုကျွန်တော်တို့က energy band gap လို့ခေါ်ပါတယ်ဗျာဒီပုံလေးမှာတစ်ချက်ကြည့်ပါဟုတ်ကဲ့ valence band ဘောက condition band ဒီနှစ်ခုကြားမှာ energy band gap ပေါ့နော်အဲ့ energy band gap ကိုပြီးနိုင်ရင် condition band ကိုရောက်မှာဖြစ်ပါတယ်နေကပါတဲ့ photon ရဲ့ energy ဒီ band gap နဲ့နှီးစပ်ဆုံး 2b ဆိုရင်ကျွန်တော်တို့လျှက်စစ်ရပါပြီများသောအားဖြင့် silicon semiconductor တွေရဲ့ energy band gap ဒီ 1.1 electron volt ဖြစ်ပါတယ်နေအောင်ကြီးကလာတဲ့ photon တစ်ခုချင်းစီပေါ့နော် photon ကကျွန်တော်တို့အမှုံလို့ပြောတာပေါ့ packetကျွန်တော်တို့ဒီ quantum ရောက်မှပြောတော့ကျွန်တော်ပြောခဲ့ပါတယ်ဒါပါတော့ photon တစ်ခုချင်းစီရဲ့ energy အများစုဆိုကျွန်တော်ဘာကြောင့်ပြောရရင်ဆိုတော့ပြောရလဲဆိုတော့ကျွန်တော်နေအောင်ကြီးကမနက်ပိုင်းမှာဆိုလို့ရှိရင်နည်းနည်းနေအောင်ကြီးညနေညနေပိုင်းမှာဆိုရင်တစ်မျိုးနေ့လယ်ပိုင်းမှာဆိုတစ်မျိုးအဲ့တော့အားလုံးပြန်ပြနေတယ်ပေါ့နော်အများစုအနေနဲ့ကျွန်တော်ကတွက်လိုက်တာပေါ့နော်အများစုဆိုလို့ရှိရင်ဒီ photon ရဲ့ energy က 1.3 electron volt ဖြစ်ပါတယ်အဲ့လောက်ရှိပါတယ်ပေါ့ဒါကြောင့် silicon semiconductor ကเนี่ยဆိုလို့ရှိရင်မတိမ်မီးပေါ့နော်သူရဲ့ band gap เนี่ยဆိုတော့ 1.1 နဲ့ 1.2 ဆိုတော့ဒါကြောင့် silicon semiconductor ကို solar မှာအများဆုံးအသုံးပြုရတာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်သိပ္ပံနည်းကျ theory လေးပေါ့နော်ဒီတီထွင်မှုကိုလူပေါင်းများစွာကညွှန်းနှဲချက်ကြီးစွာနဲ့စိတ်ကူးရင်ခဲ့ကြပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီလက်နေရလက်စစ်ထုတ်တာကအမှန်ဆိုလို့ရှိရင်နေဆိုတာလကားရတာဗျာအဲ့တော့လက်စစ်မီးကိုဈေးပေါ်ပေါ်နဲ့ရတော့မယ်လို့သူတို့ကတွက်ခဲ့ကြပါတယ်ဒါပေမဲ့တကယ်တမ်းဈေးကွက်အတွင်းကို solar စပြီးတော့ရောက်ချချင်းမှာတော့အဆက်မတန်ဈေးကြီးနေခဲ့ပါတယ်အင်တန်ကိုမီအာပေးဖို့အတွက်တက်စစ်အားပေးဖို့အတွက်ပေါ့နော်ဒေါ်လာတန်ပေါင်းများစွာကုန်ကျနိုင်မှာဖြစ်တဲ့အတွက်အဲ့ဒီခေတ်ကာလကလူတွေကဝတ်တက်ဖို့အဆင်မပြေခဲ့ပါဘူးဒါပေမဲ့လည်းကျွန်တော်ပြောသလိုနည်းပညာရည်သီးသောင်းဆိုတာရက်နေတဲ့အရာမဟုတ်တဲ့အတွက်ဆက်လက်စူးစမ်းတည်ဆွင့်ကြရင်းနဲ့ကျွန်တော်တို့အခုဆိုရင် solar energy ကိုတစ်ဖြည်းဖြည်းနဲ့ဈေးတက်တော့တာနိုင်နေပါပြီကျွန်တော်တို့အိမ်ဒီမှာဥပမာမန္တလေးဆိုလို့ရှိရင်ကျွန်တော်တို့သူတို့ရဲ့ပေါ်တဲ့ဒီမှာဆိုလာတွေအများကြီးပဲတက်ထားကြတယ်ပေါ့နော်အဲတော့ဆိုလာကလူတွေတက်နိုင်တဲ့အတိုင်းအတာတစ်ခုထိကိုရောက်လာပါပြီ။အဲကျွန်တော်ဒီပုံမှာပြထားတာကတော့မိတ်ဆွေတို့မြင်မှုနေကြဆိုလာပုံပဲဖြစ်ပါတယ်။ဒီထဲမှာဆိုလာဆဲတွေအများကြီးပေါ့ပါတယ်။ကျွန်တော်ဆိုလာဆဲတွေကိုပေါင်းထားတာကိုကျွန်တော်တို့ကဆိုလာမော်ဂျူးလို့ခေါ်ပါတယ်။မော်ဂျူးတွေကိုပေါင်းထားတာကိုဆိုလာပန်နယ်လို့ခေါ်ပါတယ်။ဆိုလာမော်ဂျူးဆိုတာကျွန်တော်တို့မြန်မာပြည်ထဲကတစ်ချက်ပေါ့နော်ဆိုလာချက်တွေ။အဲ့ဒါကိုဆိုလာမော်ဂျူးအဲမော်ဂျူးတွေပေါင်းထားတာကိုဆိုလာပန်နယ်solar panel ကိုပေါင်းထားတာကိုမှကျွန်တော်တို့က solar array လို့ခေါ်ပါတယ်။ဒါကတော့ဘူသူဒ္ဓအနေနဲ့ပြောပြတာပဲ။ဒါပါတော့ကျွန်တော်တို့ကနေဘက်ကိုမျက်နှာမူထားတာက p type လား n type လားဒါတွေကိုဒါကတော့ဒီထုတ်လုပ်တဲ့ဘက်မှာမူကြပါတော့။ဒါကတော့အစဉ်ပြေရလှည့်ထားတော့ဘယ်ဘက်လှည့်လဲကျွန်တော်တို့ကနေရောင်ကြီး depletion region ကိုရောက်မယ်ဆိုရင်လျှက်စစ်ရမှာပေါ့နော်။အော်အဓိကပြောချင်တာကကျွန်တော်တို့ကနေရောင်ကြီးဘက်ကိုလှည့်ထားတဲ့ဘက်ဥပမာ n type ကိုနေရောင်ကြီးဘက်ကိုလှည့်ထားရဆိုလို့ရှိရင် n type ဒီပါပါလေးလုတ်ထားဖို့လိုအပ်ပါတယ်။ဒါမှနေရောင်ကြီးကအဲ့ဒီပါလာတဲ့ဘက်ကိုဖြတ်ပြီးတော့ကျွန်တော်တို့က depletion region ဘက်ကိုရောက်ရှိမှာဖြစ်ပါတယ်။ depletion region ကိုရောက်ရှိမှသာကျွန်တော်တို့ကမတိမငြိမ်နေဖြစ်ပြီးတော့ quad trap ပဲ potential difference တွေပေါ်မယ်လက်စစ်စီးမယ်။ဒါကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်။အဲ့တော့
ပါနေမှာ depletion region ကိုလွယ်ကူစွာနေအောင်ကြီးရကြောက်နိုင်မှာဖြစ်ပါတယ်။ကဲဒါဆိုရင်ကျွန်တော်တို့နောက်ဆုံးပိုင်းဖြစ်တဲ့အိမ်သုံးဆိုတာတက်စင်မဲ့ဆိုရင်လက်ရှိကျွန်တော်တို့မြန်မာနိုင်ငံမှာဘလောက်ဈေးကျနိုင်လဲဆိုတာတစ်ချက်တွက်ကြည့်ရအောင်ပေါ့နော်။ဒီဟာလေးကိုတွက်ဖို့အတွက်ကျွန်တော်အချိန်များစွာကျွန်တော်အချိန်အကြာကြီးယူခဲ့ရပါတယ်။ကျွန်တော်ကြားမှာကူညီပေးခဲ့ကြတဲ့ကျွန်တော်ကူညီပေးခဲ့ကြတဲ့ဒီပညာရှင်တွေကိုလည်းကျွန်တော်ဒီကနေကျေးဇူးတင်ကြအောင်ပြောချင်ပါတယ်ပေါ့နော်။ကဲဟုတ်တော့ကျွန်တော်တို့ဦးသက်ရှိမှာဆိုလာတိုင်ဘယ်လောက်ကုန်ကြမလဲဆိုတော့ကျွန်တော်တွက်ကြည့်ရအောင်နော်ဆိုတော့ဖို့တည်းကျွန်တော်အရင်ဆုံး flow chart လေးကိုကြည့်ရအောင်ကျွန်တော်ဒါဆိုလာပေါ့နော်ဒီဆိုလာကနေထွက်လာတဲ့လျှက်စစ်တွေက inverter နဲ့ controller ပေါင်းထားတဲ့ device တွေကိုဝင်မယ်အဲ့အနေမှာတစ်ဆင့်ကျွန်တော်က battery ကို charging ပေးမယ်အဲတကယ်လို့နေအောင်ကြီးမရတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ battery ထဲမှာတူတောင်ထားတဲ့လျှက်စစ်ကနေတစ်ဆင့်ကျွန်တော်တို့ကဒီလုတ်ဆိုလဲကျွန်တော်အိမ်မှာသုံးနေတဲ့လျှက်စစ် device တွေလျှက်စစ်ပစ္စည်းတွေကိုသုံးမယ်ပေါ့ရတော့မနက်ပိုင်းမှာဆိုရင်တော့ကျွန်တော်တို့ကခြာကျင်လဲသွင်းမယ်ပြီးရင်လုံးနေတဲ့ဓာတ်ရဲ့အတွက်သုံးမယ်ပေါ့။ဒီဟာလေးကိုအရင်ဆုံးနားလည်ဖို့လိုပါလေ။အဲ့တော့ဒီ controller နဲ့ inverter inverter နဲ့ inverter တော့အားလုံးတည်ပြီးသားကျွန်တော်တို့ DC ကနေ AC ပြန်ပြောင်းပေးတဲ့ဟာ AC to DC ပြန်ပြောင်းပေးတဲ့ဟာပေါ့နော်။အဲ့တော့ဒီ controller ဆိုတော့ဘာလို့ကြားလဲပေါ့။ controller ဆိုတော့ကျွန်တော် solar နဲ့တွဲသုံးဖို့ပါနော်။နောက်ပိုင်းမှာကျွန်တော်တို့ inverter တွေမှာဒီ controller တွဲပြီးပါတဲ့အတွက်ကြောင့်မလို့ကျွန်တော် solar inverter ဆိုပြီးတော့နောက်ပိုင်းမှာကျွန်တော်ခုလက်ရှိမှာ Facebook ကြောင်ကြားရေးမှာကျွန်တော်တွေ့နေရတာပေါ့နော် solar inverter အဲကျွန်တော်ဒီ calculation ထဲမှာကျွန်တော်ဒီနေ့ solar ကကျွန်တော်ဒီဇာတ်ကြီးမှာရောင်းနေတဲ့ဒီ Yoko brand ပေါ့နော် Yoko brand သုံးမယ်ကျွန်တော်ဒီ inverter ကိုတော့ကျွန်တော်တို့က A+ power inverter ကိုတွဲသုံးမယ်နောက် battery ကိုတော့ကျွန်တော်တို့က battery octally ဆိုတဲ့ battery ပေါ့နော်အဲဒီမျိုးစားကိုကျွန်တော်သုံးမယ်ပေါ့နော်အဲတော့ဒီ diagram ရဆိုရင်ကျွန်တော်အရင်ဆုံးသိရမယ့်အရာတွေဘာလဲဆိုတော့လုပ်ဖြစ်ပါတယ်လုပ်အလုတ်ကိုကျွန်တော်တို့ကကျွန်တော်အနေနဲ့ပဲဥမာထားပြီးတော့သုံးပါမယ်။ကျွန်တော်အိမ်မှာကျွန်တော်အခိုင်ထဲမှာအဲကွန်တစ်ကောင်ရှိမယ်။အဲကွန်တစ်ကောင်ဒီတစ်ကောင်ဆိုတော့1 horsepower ပါပေါ့နော်။1 horsepower ဒီ1 horsepower ဒီအဲကျွန်တော် 946 watt ပေါ့နော်။946 watt အကျန်တဲ့250 watt ကကျွန်တော်ဘာဘာရ lighting လို့အားညာတနာပေါ့နော်။အားလေးနဲ့အားလုံးကိုကျွန်တော်ရေပူရအဖြစ်1000 watt လို့ကျွန်တော်သုံးလိုက်အဲ့တော့ဒီ1000 watt ကိုနိုင်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီဇာတ်ကြီးမှာရနေတဲ့ inverter က1500 watt ရှိမှာ3200 watt ရှိမှာပြီးရင်6000 watt ရှိနေတယ်။အဲ့ဒါတွေက6000 watt ကတော့ရင်းများပါတယ်။1500 watt နဲ့3200 watt ပဲရွေးမယ်ပေါ့လေ။ inverter ကျွန်တော်တို့ကများများကောင်းတာကိုရွေးတာအကောင်းဆုံးပဲပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တို့တကယ်လို့1500 watt inverter ကိုသုံးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအပူစောင်းထားတာ900 watt ပဲရှိတယ်။အဲ့တော့ကျွန်တော်တို့ဒီတကယ်လို့ကျွန်တော်ကဒီ air con ပြင်တခြားနောက်ထပ်ဥပမာမီးဘူး1000 watt လို့မီးဘူးဟာမျိုးကျွန်တော်တိုက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်မှာဒုက္ခရောက်သွားနိုင်ပါတယ်။အနေရှိပါတယ်။အတော့လို့မရနိုင်ပါဘူး။ဒါကြောင့်မို့ကျွန်တော် 3200 watt inverter ကိုကျွန်တော်ရွေးလိုက်မယ်။ကျန်တဲ့ဟာတွေကဒါ inverter ရဲ့ spec တွေပေါ့နော်။ inverter တွေမှာဒီ inverter ဒီကျွန်တော်တို့ဒီ controller inverter တွေမှာပါတဲ့ controller ကကျွန်တော်တို့ဒီ solar လာတဲ့ voltage ကို120နဲ့450အဲချာမှာ minimum အနည်းဆုံး120ဝင်ရမယ်။အများဆုံး450ထိနိုင်တယ်ပေါ့နော်။ maximum charging ကတော့ inverter ကနေပြီးတော့ကျွန်တော်တို့ဒီ battery ကိုပြန်ပြီး charging ပေးတဲ့အခါမှာ maximum အများဆုံးပေးနိုင်တာ60 amp ။အခုပြီးတော့သူနဲ့တွဲသုံးရမယ့် battery ဒီ24 voltရှိရပါတော့ကျွန်တော်တို့ ugly gel က gel o က12 volt o ပဲရှိပါတယ်အဲ့တော့ကျွန်တော်တို့က24 volt ရအောင်ဆိုရင် battery နှလုံးကို series ဆက်ပြီးသုံးလိုက်ရင်ရမှာပါအဲ့တော့သူ့ရဲ့ inverter ရဲ့ efficiency က94%ရနိုင်လို့ရှိပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်ဒီ inverter ရဲ့ inverter ကိုကျွန်တော်ရွေးချယ်ပြီးပါပြီလုတ်ကိုလည်းကျွန်တော်တို့သိပြီနောက်ပြီးကျွန်တော် solar spec လေးချက်ကြည့်အောင် solar ဒီ yoko solar ကျွန်တော်ရှိမှာ950ချက်ကဈေးနှုန်းရှိပါတယ်အဲ့950တစ်ချက်ငါတစ်ချက်ကစပက်လေးကိုကျွန်တော်ပြောပါမယ်သူရဲ့အကောင်းဆုံးနေအောင်ကြီးကောင်းဆုံးရှင်ပါဆိုလို့ရှင်သူ MPPT ဆိုတာသူ controller ကလိုက်ပြီးတော့အဲ့မှာအထိမ့်ပြတာပါနော်ဘလောက်ဘယ်နာမှာတွားပြီးတော့ထောက်လို့ရှင် voltage အများဆုံးထွက်မယ်ဆိုတာကိုအဲ့ဒီ MPPT voltage maximum voltage 42 volt ဖြစ်ပါတယ်သူရဲ့ output current က33 ampere ဖြစ်ပါတယ်ဒီ solar နေထွက်လာမဲ့ output ampere ပါနော်ပြီးရင်သူရဲ့ require power နဲ့ကျွန်တော်စဉ်းစားထားပြီးသားဖြစ်တဲ့1000 watt ဖြစ်ပါတယ်အဲ့ system efficiency ဆိုတာကျွန်တော်တို့ solar တက်တဲ့အခါမှာကျွန်တော်တို့အုံမှန်1000 watt ရအောင် solar watt တက်လိုက်တယ်ဆိုတော့ solar တက်မယ်ဆိုလို့ရှိရင်တကယ်တမ်းအဲ့ solar အဲ့လိုမျိုးထည့်ပြီးတော့950 watt ပဲဆိုကြပါဆို950 watt ဒီတကယ်တမ်းစနစ်နဲ့ဒီစနစ်ထဲကိုပျောက်သွားတဲ့အခါမှာ950 watt မထွက်ပါဘူးဒီမှာ losses တွေရှိပါတယ်အဲ့တော့ကျွန်တော်ဒီမှာဒီ losses ကိုကျွန်တော် 20% losses ဆိုထားပြီးတော့ system efficiency ကို 80% လောက်ထားလိုက်ပါတယ်ဒါဆိုရင်ကျွန်တော် solar spec လေးရပါပြီဆိုတော့ဘယ်နှချက်တော့ဘာလို့မပြောသေးဘူးမတွက်သေးဘူးเนาะအဲနောက်တစ်ခုကကျတော့ battery
ဘက်ထရီသီး 24V ဆိုတော့နှလုံးကိုအော်ဒလီဂျေကိုကျွန်တော်တို့ကနှလုံးစီးဆက်လိုက်တူကိုရပါတယ်ပြီးတော့သူ့ရဲ့ DOD Depth of Discharge လို့ခေါ်တယ်အကြောင်းလေးနည်းနည်းလေးပြောပါရပါမယ်ဒါ DOD ဆိုတာဥပမာကျွန်တော်တို့ဖုံးပါဆိုလို့ရှိရင်ဖုံးဒီလေးတရားအယုံဘက်ထရီပေါ့နော်တရားအယုံဘက်ထရီဆိုတော့တရားအယုံဘက်ထရီရဲ့ DOD က80ရာခိုင်နှုန်းရှိတယ်ဗျအဲ့ဒါကြောင့်မို့ကျွန်တော်တို့ဖုံးနေမှာ80ရာခိုင်နှုန်းသုံးပြီးသွားလို့ရှိရင်20ရာခိုင်နှုန်းရောက်လို့ရှိရင်ကျွန်တော်တို့ဝန်နေပေးပါတယ်အားပြန်သွင်းဖို့ပေါ့နော် Low Battery ဖြစ်နေပါပြီအဲ့လိုရှင်းဆိုင်ကတော့20ကလုံးရောက်ပြီဆိုတော့လည်းကျွန်တော်အပြန်သွင်းပေးခြင်းဖြင့်ဘက်ထရီရဲ့အသက်တမ်းကိုပိုပြီးကြာရှည်စေပါတယ်။အဲ့ဒီအော်ဂလီဂျေကသူက 50% DOD ဖြစ်တဲ့ကြောင့်မို့ဘက်ထရီကိုကျွန်တော် 90 ခန့်တော့အသုံးပြုပြီးသွားပြီဆိုရင်ကျွန်တော်ပြန်ပြီးအသွင်းပေးတင်ပါတယ်။ဒါမှသာသူ့ရဲ့အသက်တမ်းကပိုပြီးကြာရှည်မှာဖြစ်ပါတယ်။နောက်တစ်ခုကဘက်ထရီ efficiency ဆိုတော့ကျွန်တော်နောက်ပိုင်း lead acid ဘက်ထရီနောက်ပိုင်းမှာကျွန်တော်တို့ lead acid ဘက်ထရီအရေးပေါ့နော်အရေးရဲ့နောက်ပိုင်းထွက်တဲ့ဘက်ထရီများရဲ့ဘက်ထရီ efficiency ကတော့ကောင်းလာပါတယ်။ပြောကြရင်200 mAh အဝဦးဆိုလို့ရှိရင် 200 mAh အဝနီးပါးလောက်ထိကျွန်တော်တို့သုံးလို့ရပါတယ်။အလုတ်ကကျွန်တော်အပေါ်မှာပြခဲ့တဲ့လုတ်usable hour ဆိုတာကျွန်တော်တို့ bucket အနေနဲ့ဒီ battery ပေါ့နော် inverter နဲ့ battery နဲ့ချိန်ပြီးတော့ air ကိုကျွန်တော် battery ဖွင့်ပါလဲဒီလုတ်ကို battery သုံးပါလဲဆိုတဲ့ပုံပြောတာဖြစ်ပါတယ်။အဲ့ဒါကျွန်တော်က6နာရီလောက်ကျွန်တော် chain နဲ့ကျွန်တော်စဉ်းစားပြီးတွက်လိုက်တယ်ကျွန်တော်အိတ်လိုက်6နာရီလောက်ဆိုလို့ရှိရင်တော့ဆိုလုံလောက်တယ်ပေါ့6နာရီ bucket အဲ့ inverter efficiency ကျွန်တော်ဘာလို့ထက်တွက်ထားလဲဆိုလို့ရှိရင်ကျွန်တော်ကဘက်ထရီကနေပြီးတော့ဥမာကျွန်တော်က2000ဝက်ထုတ်ပြီးတောင်းလိုက်လို့ဆိုလို့ရှိရင်2000ဝက်လုံးကကျွန်တော်လုံးရှိလို့မရောက်ပါဘူး။ဂျာတယ်မှာ inverter loss ဆိုတာရှိပါသေးတယ်။အဲ့တော့ inverter ရဲ့ efficiency ကျွန်တော်ဒီမှာထည့်ပြီးတွက်မှရမှာ။အဲ့ဒါမှကျွန်တော်ဘက်ထရီရဲ့ capacity ကိုတွက်လို့ရမှာဖြစ်ပါတယ်။ဘက်ထရီရဲ့ capacity ကိုဘယ်လိုတွက်ကြမလဲ။အဲ့မှာသားပြီ။ဘယ်လိုတွက်ကြမလဲဆိုလို့ရှိရင်ကျွန်တော်သုံးပါ1000ဝက်ဆိုတာတနာယူ1000ဝက်သုံးပါပေါ့နော်။ကျွန်တော်သုံးပါ6နာရီဆိုတော့ကျွန်တော်ရဲ့က6000 watt hour ဆိုကျွန်တော်ထွက်သွားပါ watt ဆိုတာ volt နဲ့ ampere နှစ်ခုမြောက်ထားတာပေါ့နော်ဟော6000 6kVA ဖြစ်သွားပါတယ်ပေါ့နော်အဲမိတ်ဆွေတို့မြင်သားအောင်ကျွန်တော်ရေးပြမယ်ဆိုရင် 6kVA ဆိုပြီးဖြစ်သွားတယ်အဲ 6kVA ဆိုလို့ရှိရင်ကျွန်တော်က kVA ကနောက်မှာကျွန်တော် hour ပေါအောင်ပေါ့နော် hour 6kVA hour ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ကဘယ်လောက် ampere hour သုံးရမလဲဆိုလို့ရှိရင်ကျွန်တော်သူ့ကိုဘာနဲ့သွားစားလိုက်ရင်ရမယ်ဆိုတော့ volt နဲ့စားလိုက်ရင်ကျွန်တော်တို့ဖလာရောအဘိုးဒီဘက်ထရီရဲ့ဘိုးဒီ24V ဆို24နဲ့သွားစားလိုက်ရတယ်24တီးတန်ကြီးနဲ့စားလို့ရမလားဆိုတော့မရပါဘူးတော့ဘာတွေထက်တွက်ရမလဲဆိုရင်ဒီတော့ DOD ထက်တွက်ရမယ်သူ့ရဲ့ဘက်ထရီ efficiency ထက်တွက်ရမယ်ပြီးရင်သူ့ရဲ့ inverter efficiency ကိုထက်တွက်ရမယ်အဲ့တော့ဒီ6000kV 6000ကိုကျွန်တော်တို့ကဘာနဲ့သွားစားမလဲဆိုရင်24ကိုဒီ efficiency 3ခုနဲ့မြှောက်ထားတာနဲ့သွားစားလိုက်လို့ရှိရင်ဆောက်လာပါလိမ့်မယ်အဲ့ဒါပါအဲ့ကျွန်တော်တို့ကဒီ1000နဲ့6နဲ့မြှောက်တယ်မြှောက်တဲ့ဟာကိုမှကျွန်တော် 24V ကိုကျွန်တော်ဒီမှာ A15 24V ကို DOD နဲ့မြှောက်တယ် battery efficiency နဲ့မြှောက်တယ်ပြီးရင်ကျွန်တော် inverter efficiency နဲ့ထပ်မြှောက်တယ်အဲအဲ့ဒါကိုမှကျွန်တော် round ယူလိုက်တဲ့ခါကျရင်အနည်းဆုံးဘယ်လောက်ရလာလဲဆိုတော့600 mAh ရတယ်ပေါ့600 mAh ထိရလာတယ်အဲ့တော့ကျွန်တော်တို့ရှိမှာရှိနေတော့ auxiliary gel 200 ohm ပေါ့နော် 200 ohm 24V ဆက်ပြီးတော့ကျွန်တော်တို့ကသုံးလုံးသုံးစုံပေါ့နော်သုံးစုံသုံးလိုက်ရင်600 mAh ရမှာဖြစ်ပါတယ်အဲ့တော့ဘက်ထရီကိုဘယ်နှလုံးလဲလို့မေးလို့ရှင်သုံးစုံဆိုတော့6 ohm ဖြစ်ပါတယ်အဲ့တော့ number of battery ကကျွန်တော်တို့မှာ6ဆိုပြီးရပါတယ်ဘာလို့ကျွန်တော်တို့မှာ6ဒီမှာ600ဆိုတာ200 ohm ဆိုသုံးလုံးပေါ့နော်200 ohm ဆိုဒါမှမဟုတ်ကျွန်တော်တို့တွက်မှာ24V ဆိုတော့ကျွန်တော်က24V ရှိတဲ့ ohm က12V ကိုကျွန်တော်ကနှလုံးဆက်မှာ24V ဖြစ်ပါတယ်အဲ့တော့ 24V600 mAh 200 mAh hour 24V 3 လုံး 12V 6 လုံးအဲအဲ့လိုပြောရင်တော့နားလည်မယ်ထင်ပါရဲ့ပြီးရင်ကျွန်တော်တို့ကဒီအဲ့ဒါဆိုလို့ရှိရင်ဒီဘက်ထရီကိုကျွန်တော်ဆိုလာကနေဒီပုံလေးတစ်ချက်ကြည့်မယ်ကျွန်တော်ပြောအောင်ဆိုလာကနေကျွန်တော်တို့ကနေရောင်ကြီးရတဲ့အချိန်မှာဆိုလာကနေလည်းရတယ်ပြီးရင်လုံးနေတဲ့သုံးလုံးဆိုရင်ဘက်ထရီကိုဆိုလာရလာတဲ့1000လောက်ကလည်း1000သုံးနေတယ်ဆိုရင်ကျွန်တော်ဘက်ထရီကိုအားသွင်းရင်ရမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်ဘက်ထရီကိုဘယ်လောက်အားသွင်းရမယ်ဆိုတော့ကျွန်တော်အရင်ထပ်တွက်ဖို့လိုပါတယ်အဲ့တော့ဘက်ထရီက24V သူ့ရဲ့ capacity က600 mAh ကျွန်တော်ရထားတယ်ဥပမာတွက်လိုက်တာရထားတယ်အဲ့ဆိုရင်ကျွန်တော်တို့ကဘက်ထရီကို charging ဘယ်လောက်တွန်းရမလဲဆိုတော့အချိန်ကိုကျွန်တော်ကြည့်ရပါမယ်အဲ့တော့ဒီမှာ inverter နေပြီးတော့ရိုက်နိုင်တဲ့ current က60 mAh အများဆုံးရိုက်နိုင်ပါတယ်60 mAh နဲ့ကျွန်တော်ရိုက်နေတဲ့ခါမှာကျွန်တော်တို့10နာရီရိုက်ရင် 600 mAh ပေါ့ပြည်ပါ60နဲ့ရိုက်ရင်10နာရီရိုက်ရင် 600 mAh ပဲရပါမယ်အဲ့တော့ဒီဘက်ထရီကိုသွင်းဖို့အတွက်တနာယူကျွန်တော်ဝက်ဘလောက်ထွက်နေဖို့လိုမယ်ဆိုလို့ရှိရင်လို့တွက်မယ်ဆိုတော့ရှင်းပါတယ်ဒီ24V နဲ့
ကျွန်တော်60 MVA နဲ့မြောက်နေ60 MVA ထွက်မှာဟုတ်အင်ဗတာနဲ့တော့60နဲ့မြောက်လိုက်ရင်ကျွန်တော် 1440W ဆိုပြီးထွက်လာပါတယ်ဒါ extra ကျွန်တော်တို့လိုနေတဲ့ watt ပေါ့နော်အဒီအရောကျွန်တော် 1000W ကိုဒီဘက်ကိုပေးနေတဲ့အချိန်မှာဒီဘက်ထရီကိုကျွန်တော်တို့ 1440W နဲ့တွင်းပေးနေနိုင်ရင်10နာရီပြည့်ရင်ဘက်ထရီကအပြည့်အဝဖြစ်ပါတယ်အဲ့မှာတခုတော့သတိထားပါမယ်ဘာလို့ဆိုတော့ကျွန်တော်တို့ဒီဆိုလာသုံးတဲ့ခါမှာ effective စံအဝါဒီ6နာရီ9နာရီပဲရှိပါတယ်အဲ့တော့ကျွန်တော်10နာရီတော့ပြည့်မှာမဟုတ်ပါဘူးအဲ့တော့ကျန်နေတဲ့4နာရီလောက်လိုနေတဲ့ watt ကိုတော့ကျွန်တော်တို့ကလျှက်စင်မီယာနဲ့တွင်းမလို့ပဲယူဆပြီးကြာမှာဖြစ်ပါတယ်။ဒါနောက်တစ်ခုကဆိုလာ။ဆိုလာဘယ်နှချက်လိုမလဲဆိုတာကျွန်တော်တွက်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဘက်ထရီကိုတွင်းရမယ်။တနားရီမှာတွင်းရမယ်ဘက်ထရီကိုတွင်းရမယ် watt ကိုလည်းကျွန်တော်ပါဝါတော့သိပြီ။ကျွန်တော်လိုအပ်နေတဲ့လောက်က 1000W ဆိုတာသိပြီ။အဲ့တော့နှစ်ခုပေါင်းလိုက်1440 W ။ 1440W ကိုမှကျွန်တော်တို့က950နဲ့စားလို့ရှိရင်ကျွန်တော်ဘယ်နှချက်ရမလဲဆိုတာသိပါတယ်။ဒါပေမဲ့ 950W နဲ့ပဲတန်းစားလို့မရပါဘူး။ဘာလို့လဲဆိုတော့သူ့မှာ system efficiency ဆိုတာရှိပါသေးတယ်။ဒီ system efficiency ပေါ့နော်။ဒီ system efficiency ကရှိပါသေးတယ်အဲ့တော့ကျွန်တော်တို့ကအနှစ်ခုပေါင်းထားတဲ့2440 watt ကိုမှအဲ့တော့2440 watt ကိုမှ950နဲ့မြောက်မယ်ပြီးရင်950ကိုမှ80နဲ့မြောက်မယ်950 80နဲ့မြောက်ထားတဲ့ဟာနဲ့သွားစားတဲ့အခါကျတော့ရှင်အဲ့မှာဆိုလာဘယ်နှချက်ရမလဲဆိုတော့တွက်လာပါထွက်လာပါလေအော်ဆိုလာ6ချက်ဘက်ထရီက12ဘူဦး12ဘူဦးပေါ့နော်12ဘူဦး12ဘူဦး200 ampere hour6လုံးလိုမှာဖြစ်ပါတယ်။အဲကျွန်တော်တို့အဲဒါဘယ်ဆိုလာလဲဘယ်နှချက်လုံးလဲသိပြီ။အင်ဗတာလဲဘယ်တိုက်ဘာမျိုးစားသုံးလဲသိပြီ။ဘက်ထရီလဲဘယ်နှလုံးဆိုတာသိပြီ။ဒါဆိုကျွန်တော်တို့အကုန်ကြောင်းကိုတွက်လို့ရပြီ။အဲအနည်းဆုံးကျွန်တော်တို့ဒါဆိုရင်ဆိုလာနဲ့ကျွန်တော်တက်ပြီးတော့စိတ်မှန်းနဲ့တက်ပြီးတော့ကျွန်တော်တွက်ကြည့်လိုက်တော့။ output voltage ကိုကျွန်တော်တို့ဒီဆိုလာ6ချက်ကိုကျွန်တော်က series ဆက်လိုက်မယ်။ series ဆက်လို့ရှိရင်ကျွန်တော် voltage အားလုံးပေါင်းတယ်ပေါ့နော်။အဲတော့ဒီသူ့ရဲ့ဆိုလာမှာ maximum ထွက်နေတဲ့ voltage ကကျွန်တော်ဒီမှာပြောထားတယ်52ဘူပဲ52ဘူကိုကျွန်တော်က6နဲ့မြောက်လိုက်လို့ရှိရင်252ဘူဆိုရတယ်252ဘူကိုအင်ဗတာနိုင်မနေကျွန်တော် check in ပြန်လိုက်ပေါ့ဒါ check in လိုက်တဲ့အစင်ပေါ့နော် check in ပြန်လိုက်မယ် light လောက်တယ်ပေါ့နော်ဘာလို့ဆိုတော့အင်ဗတာဒီအဝင်အနည်းဆုံး120အများဆုံး450ထိလက်ခံပါတယ်အဲ့တော့252ဆိုတော့စင်ပြေပါတယ်ပြီးတော့ output ampere 33 ampere ဆိုနိုင်ပါတယ်တော့ power က3286ဒါ power ဘယ်လိုရလဲဆိုတော့ဒီ output board နဲ့ဒီကျွန်တော်တို့ဆိုလာထွက်လာတဲ့ဘိုးတွေနဲ့ဒီ ambient ဖြောင်းရင် power ပေါ့နော် power ရပါတယ်အဲ့ power မှာတကယ်ကဒီ system efficiency နဲ့ထည့်မြောက်လို့လည်းရပါတယ်ဒါထားပါတော့ loss ဖြစ်သွားတာပေါ့နော်အဲ့ကျွန်တော်တို့က exact power exact power ဆိုတော့ကျွန်တော်တို့1000 watt 3ပါပေါ့နော်1000 watt 3ပါဆိုတော့3286 1000 watt နှုတ်တဲ့ခါကျရင်2286ဆိုပြီးတော့ဖြစ်နေပါတယ်အဲ့ battery ကိုကျွန်တော်တို့ charging ရိုက်လို့ရတာ1440 watt ပေါ့နော်1440 watt အဲ့ဆိုရင်ကျွန်တော်တို့အများကြီးပုံနေသေးပါတယ်အတချို့နိုင်ငံတွေမှာဆိုရင်အဲ့တော့ပိုရှာနေတဲ့ဟာတွေကိုကျွန်တော်တို့ကနိုင်ငံတော်ပြန်ရောင်းလို့ရတယ်ဗျာ။နိုင်ငံတော်ပြန်ရောင်းပြီးတော့ကျွန်တော်တို့အပူဝင်ပုံဝင်ရှာလို့ရတယ်ပေါ့ဗျာ။အပူဝင်ရှာလို့ရပါတယ်။ဒါဆိုရင်အဲကျွန်တော်တို့ဆိုတာဘယ်နှချက်သုံးလို့ရဆိုပြီးပေါ့နော်။အဲ့ဆိုရင်ကျွန်တော်ဒါကသူ့ရဲ့မျိုးစာတိုက်ပေါ့နော်။တိုက်ရပါဆိုအင်ဗတာ။အင်ဗတာကျွန်တော်3200ဝက်သူ့ရဲ့ unit rate တော့ညာဝက်တော့ညာဝက်တလုံးကဘယ်လောက်လဲဆိုတော့ကျွန်တော်ရှိမှာရထားတဲ့ဈေးရဆိုလို့ရှိရင်8300 9300 8300 9300 unit rate နော်နောက်ပြီးတော့battery ကကျွန်တော် unit rate ကျွန်တော်ဘယ်လောက်လဲဆိုလို့ရှိရင်8300 9300 9300ဟုတ်ပြီနောက်ပြီးတော့ဆိုလာ unit rate က4300ဟုတ်လား4300 okay ဘယ်နည်းရောက်နေလဲunit rate အဲ့ကျွန်တော် quantity ဒီကဒါတော့ခုပဲဘက်ထရီကကျွန်တော်တို့6အိုးသုံးအောင်ပါ6လုံးဒီ6အိုးသုံးအောင်ပဲဆိုလာကျွန်တော်6ချက်သုံးအောင်ပါโอเคအဲ့တော့ကျွန်တော်ဒီဘက်မှာတူတယ်ဒီဒီမောပါလေဒီရရတူတယ်ဘယ်လောက်ကြာမလဲကျွန်တော်ဆက်ကြည့်တွေ့ကြည့်ရတဲ့အခါကျတော့
င်းအောင်မဟုတ်ဘူးကျွန်တော်တော်တက်ကြည့်တဲ့ခါကျတော့ဘယ်လောက်ရလာလဲဆိုလို့ရှိရင်89,4,500ကျပ်ကျတင်ပါလေ။ဒါကျွန်တော်လက်ရှိကုနာက1000ဝတ်ကိုကျွန်တော်သုံးဖို့အတွက်ကုန်ကြငွေပေါ့နော်။ကုန်ကြငွေအဲ့တော့ထွက်လာပါ။ Okay အဲ့တော့အခုဒီဗီဒီယိုဒီဗီဒီယိုကြည့်ပြီးသွားပြီဆိုလို့ရှိရင်တကယ်လို့ဒီပစ္စည်းတွေကတစ်ခုခုကိုမိတ်ဆွေတို့ဝယ်မယ်ဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုလိုက်လုထားတာကိုပြပြီးတော့မိတ်ဆွေတို့4% discount 4% discount ပေါ့နော် 4% discount ရယူနိုင်ပါတယ်အဲပြီးတော့ဒီဗီဒီယိုလေးကိုလုပ်ဖို့အတွက် sponsor ပေးတဲ့ channel တွေနဲ့ကျွန်တော်အထူးပဲကျေးဇူးတင်ပါတယ်ဘာလို့လဲဒီလိုမျိုးအကြောင်းအရာတွေကို sponsor ပေးဖို့ဆိုတာသိတယ်မလွယ်ဘူးပေါ့နော်ကျွန်တော်ဗီဒီယိုကြည့်ရှုနေတော့ပါတယ်စိတ်ဝင်စားတဲ့လူနဲ့တဲ့ဗီဒီယိုတွေဖြစ်ပါတယ်သိပ္ပံသဘောတရားဗီဒီယိုတွေဖြစ်နေကြတော့စိတ်ဝင်စားတဲ့လူတော်တော်များပါ Okay အဲ့တော့ဒီဘက်ကတော့ဒီဆိုလာရဲ့သိပ္ပံသဘောတရားနဲ့ဆိုလာရဲ့ calculation လေးတွေကိုမိတ်ဆွေတို့ရှင်းပြလိုက်တာတော်တော်လေးရှည်သွားပြီပေါ့နော်မိတ်ဆွေတို့ဘူးဘူးရရမယ်လို့လည်းမျှော်လင့်ပါရစေအဲ့တော့နောက်တစ်လစီးပွားရေးကဏ္ဍမှာကျွန်တော်ပြန်လည်ဆုံရှုံးကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ